အမကတော့အိမ်မှာကိုယ့်ကိုတည်ရမလားဖုန်းလေးထဲမှာအဲအတချင်းလေးနဲ့ကိုယ့်ရုပ်ပုံလေးနဲ့ editing လုပ်ဘူးတော့အဲ့ဒီခံစားချက်ကိုတည်တယ်ဟိုလုံနေလုံနေနဲ့ဂျင်းတော့သွားလို့ရှိပြီနောက်အဆုံးကြလို့ရှိရင်ဟာမဟုတ်သေးဆိုထပ်ပြီးတော့ဟုတ်တယ်မလားဆက်ပြီးရင်အလုံးဂျင်းတော့သွားလို့ရှိရင်ပြန်ကြည့်လိုက်တယ်အော်မဟုတ်သေးဘူးဆိုပြီးထပ်ပြီးတော့အဲ့လိုမျိုး edit လုပ်ရတာပြီးတော့ तू ကအခုတကားလုံးလက်ဆက်ပြီးတော့အခန်းနေပြောင်းလိုက်တယ်ဆိုတော့အဲ့မှာအတန်နဲ့ရုပ်နေရမကိုက်တော့ဘူးဆိုတော့အစအဆုံး तू ပြန်လုပ်ရတယ်တဲ့အဲ့ဒါဘယ်လောက်ထပ်ကြသွားလဲမဟုတ်ဘူးအဲ့ဒါ2ချိန်လောက်ရှိတယ်2ချိန်လောက်ရှိတယ်အဲ့ဒါမျိုးဆိုတော့ရုပ်ရှင်တကားရိုက်တယ်ဆိုတော့လွယ်တာတော့မဟုတ်ဘူးလေပြီးသွားရင်အဲ့ post production မှာလည်းအချိန်တွေအများကြီးယူသေးတာဆိုတော့အဲ့တော့ရုပ်ရှင်တကားဖြည့်မြောက်ဖို့ဆိုတော့ဘယ်လောက်ထိခက်ခဲလဲဆိုတော့အခုကတကယ်မျက်မြင်ကိုယ်တွေ့လာပြီဆိုတော့အဲ့လောက်ခက်ခဲဆိုတော့လည်းရိုက်ချင်လာပြီအော်ပျောက်နေဆိုတော့ဘာဘွားအစိုးရတဲ့သူကအရှိတ်ကိုထွက်တာတိတ်မကြိုက်ဘူးဆိုတော့သူပျောက်နေတဲ့အချိန်မှာလည်းအနောက်ကနေပြီးတော့ music တွေရေးပေးတယ်အာတီးပေးတယ်သူရေးတဲ့တီးတဲ့ဟာတွေကလည်းထွက်သွားတယ်နာမည်ကြီးသွားတယ်ဒါပေမဲ့လူတွေကသာမသိကြတာပေါ့နော်ဆိုတော့အခုဒီကားနဲ့ဆိုတော့ဟိုအခုလို interview တွေဘာညာနဲ့ဆိုတော့အရှိတ်ထွက်လာတာအမှန်လည်းဒါ background music ဆိုတာနာမည်က background လေးဟိုအနောက်မှာနေတဲ့ဟာဆိုတော့သူလုပ်တဲ့အလုပ်တွေအများကြီးအနောက်မှာနေတဲ့အလုပ်တွေများတယ်အာဒါပေမဲ့လည်းသူကသူစမ်းထားလိုက်ရင်တော့မရောက်ရှေ့ထွက်ရင်လည်းထွက်ရမှာပဲပေါ့နော်ဘာပဲလှုပ်လှုပ်ဟိုအဓိကတော့ကိုလှုပ်နေတဲ့အရာကိုကျင့်တ်ဖို့အောင်မြင်မှုအဲ့ဒါကိုကျင့်တ်တယ်ဆိုရင်အောင်မြင်တယ်လို့ပဲပြောရမှာပဲရှေ့ထွက်ပြီးတော့လူတိတိမတိတိအဓိကကိုလှုပ်တဲ့အရာကိုဖြစ်ချင်တဲ့အတိုင်းဖြစ်မြောက်အောင်မြင်သွားရင်ဒါအမကတော့ကျင့်တ်တယ်အဲ့တော့ဘာဘူးဘာလှုပ်နေလဲဆိုသူကသူဘာလှုပ်လို့အမကတော့သူလှုပ်နေတာဖြစ်နေသေးရတော့ဘေးနာနေအရန်ကိုကျင့်တ်တယ်အားပေးတယ်อ๋อโดบาดาก็โกงเงยๆอะตูๆจี้ล่ะสรเอาบลูว่าเงยๆตรงอ่ะจ้ะรออ้าว้าเลยบาเพียงตู้โตเต็มไปอ่ะคันเปียวนี่จ้ะสรโหลว่าเปียวเปียวไปนี่จ้ะเว้ยกูเปียวไปนี่จ้ะเว้ยโหอ่ะอ้าวเวชช็อตไลน์โหบาผิดแล้วเป็นทัวเปลี่ยนมีดาดาก็เปียวนี่จ้ะดีดีโลบาเว้ยเดี๋ยวรอบบาเว้ยดาเว้ยมาๆเอ็กซ์ไซส์ตูๆหลุดเลยฮัลโหลไอ้ถ้ามาเดินส่วน6รอบโกโหบัดดิบัดเฉยไปแล้วตูๆไอ้ถ้ามาเดินนี่หลุดเลยอะห่า1996 7รอบกระเดะอ่ะป่ะเนาะand then 2003 4နောက်ပိုင်းကျတော့မမဒီကျန်းမာရေးနဲ့ပတ်သက်တဲ့ exercise fitness နဲ့ပတ်သက်တဲ့အသိတွေကျွဲဝလာတာဆိုတော့အခုနောက်ပိုင်းကတော့တကယ်ကိုစီးစင်းနေတကြနဲ့သူများတွေပါမျှဝေဖြစ်တယ်ကိုယ်တိုင်လုပ်ရုံနဲ့မဟုတ်တော့ဘူးပေါ့ငယ်ငယ်တော့လေ့ကျင့်ခန်းပဲလုပ်တာအခုလောက် fit မဖြစ်ဘူးငယ်ငယ်တော့လောက်တာလောက်တာအခုမှပုံကြီး fit ဖြစ်တာငယ်ငယ်တော့ဝါသနာလည်းမတူဘူးဘာမှအလုံးဝလုံးဝမတူတော့တသက်စီလို့ဖြစ်နေတာပေါ့မနမဆရာတော့လူတိုင်းမသိကြဘူးတော်တော်လူမသိကြဘူးအခုကျတော့နည်းနည်းအသက်ကြီးလာတော့စကားလေးပါလေးတွေပြောလို့ရလာပြီပြီးတော့အမကြသွားတဲ့အိမ်တော်ကြသွားတဲ့အမျိုးသားနဲ့လည်းမိသားစုနဲ့အကုန်လုံးကတေးသေးချာချာဝင်ဆက်နေပေါင်းဖြစ်တယ်ဆိုတော့ပို့ပြီးတော့မိသားစု family gathering လေးတွေဒီမိသားစုရေးရာတိုင်တိုင်မင်းမင်းပါညာပို့ရှိလာတာပေါ့အရင်တော့ပြီးတော့အလုပ်တွေလည်းတွဲလုပ်ဖြစ်လာတယ်အခုဆိုရင်မရဲ့ Tan Online Store ဆိုတဲ့ online store ကအမအခြေစုံကောင်းဆုံးသုံးတဲ့ပစ္စည်းလေးတွေကိုအဲ့ဒီမှာတနေရာထဲမှာတစုတစည်းရဲ့တင်ရောင်းပေးတယ်အဲ့ဒီဟာကို manage လုပ်တာကိုပါဘူးအစားဆုံးအမလည်းစီစရာမလိုပြီးရင်ကြော်ညာတွေပါတွေတူတူရိုက်မယ်ဆိုရင်လည်းမောင်နှမတူတူရိုက်မယ်ဆိုရင်လည်းအလုပ်လုပ်ဖြစ်တယ်ဆိုတော့အခုနောက်ပိုင်းကတော့ပို့ပြီးတော့ဟိုလှုပ်ဆရာတွေတူတူလှုပ်ဆရာတွေများလာတာပေါ့နော်အဲဒါတော့ဟိုငငယ်တဲ့ကဟိုစကားလဲပြောပြစ်ပါတယ်ငငယ်တဲ့ကဆိုတာဟိုဘယ်နဲ့နဲ့မမရဟိုစစနေ9နှစ်စနေအဲ့လောက်တည်းကသူစကားလဲတေချာပြောပြစ်တယ်ဟိုကြီးမဆိုတာလည်းဒီလိုသူနိုင်ငံသားထွက်သွားလိုက်ကိုနိုင်ငံသားထွက်သွားလိုက်အဲ့လိုပေါ့အဲ့လိုကိုခွဲပြီးနေလိုက်အဲ့လိုဂျာဘက်မှာအဲဘယ်လိုခေါ်မလဲလူချင်းမှာမမြင်မိတာပေါ့နော်လူတွေအားလုံးမမြင်မိတာအဲ့လိုပဲဖြစ်တာဟိုမနှမချင်းကတော့ AC ပဲဆက်သွယ်ရှိတယ်ခင်ဗျားတွေကဘာပြောလဲဆိုတော့အမအမျိုးသားအဲ့ကိုပါဘူး sorry ရသဘောကျနေတယ်ဘာလို့ဆိုတော့သူနဲ့တူတဲ့မပုတ်ကိုယူလိုက်တယ်စပင်တူတက်လိုက်တူတူသွားမှာဘာဖို့စပင်တူတက်ကြည့်လေဟုတ်တယ်ဒီမှာမရှိတာတော့ခဏဆိုတာ9နှစ်လောက်တော့ထွက်သွားလိုက်သေးတယ်ထွက်သွားပြီးတော့မှအခု2014နှစ်စလောက်ကပြန်ရောက်တာပေါ့နော်အဲ့တော့ဆိုအဲ့တော့မှပြန်ရောက်တာအခုကလက်ရှိကတော့အဲ DJ လည်းဖွင့်ပြတယ်အခု New Year ဆိုရင်လည်းရန်ကုန်မှာရှိမယ်ဟိုရန်ကုန်မှာကောင်တောင်းပေါ့နော်ကောင်တောင်းရှိမယ်အဲအဲ့မှာ DJ ဖွင့်မယ်အဲ့လိုပေါ့လုပ်ပြတာရောရှိတယ်ဒါပေမဲ့ဟိုရန်ကြီးဒီစာနေသိန်းနဲ့အဲ့လိုမျိုးပေါ့ဟိုလူအများကြီးသိအောင်လုပ်ပြတာတိတ်မရှိတော့အဲ့အကြောင်းလည်းမသိကြရတယ်နော်ပါ Happy New Year ရန်ကုန်ရန်ကုန်လာခဲ့ပါလို့ဟုတ်တယ်အားလုံးပဲ New Year night ကျရင်ကဲစရာနေရာမရှိရင်ရန်ကုန်လာခဲ့လို့ရပါတယ်